ပြီးတော့ယေရှုခရစ်တော်လောကကိုကြွလာတာကခရစ်ယာန်ဘာသာတည်ထောင်မှုကြွလာတဲ့ဖျားမဟုတ်တဲ့အတွက်ကြောင့်ခရစ်ယာန်ဖြစ်ချင်းပေါ်မှာပဲကျေနပ်နေလို့မရဘူးဆိုတာကိုသိသွားတာဆိုတော့ဒီမှာရှိတဲ့ညီကောင်မမရောက်စီတိုင်းကိုကျွန်တော်နားလဲစေချင်တယ်ဒီထဲမှာခရစ်ယာန်ပိုင်းပါမယ်ဗုဒ္ဓဘာသာပိုင်းပါမယ်မွတ်စလင်ပိုင်းပါမယ်ဟိန္ဒူပိုင်းပါမယ်အဲ့ဒါရေးမကြည့်ဘူးလောကသားအားလုံးအတွက်ယေရှုကြွလာတာဒါဆိုခရစ်မတ်ကလောကသားအားလုံးနဲ့ဆိုင်တယ်ဘယ်လိုဆိုင်တာလဲဘယ်လိုဆိုင်တာလဲတဲ့ဆိုင်တယ်ခင်ဗျအခုနကျွန်တော်ကျမ်းပိုက်ခုနပြောသွားတယ်ဂလာတိခန်းကြီး3ငယ်10မှာဆိုတော့ကျမ်းပိုက်လို့ပြောလာတဲ့ခါမှာလေဒီကျမ်းစာခရစ်ယာန်ရဲ့ကျမ်းလို့ထင်ကောင်းထင်နေမယ်ဒါခရစ်ယာန်ကျမ်းကောမဟုတ်ပြန်ဘူးကဘာကြီးရဲ့ဖန်ဆင်းခြင်းအကြောင်းရေးထားတယ်ကဘာပြတ်သွားမယ်အကြောင်းရေးထားတယ်ကဘာကြီးအစရေးထားတယ်ကဘာကြီးအဆုံးရေးထားတယ်ဆိုတော့အစနဲ့အဆုံးကိုရေးနိုင်တာဘာတူလဲဆိုတော့အစနဲ့အဆုံးကိုအစနဲ့အဆုံးကိုဖန်ဆင်းထားသောအရှင်ထာဝရဘုရားဖြစ်တဲ့အတွက်ကြောင့်ထာဝရဘုရားမှာအစမရှိဘူးထာဝရဘုရားမှာအဆုံးမရှိဘူးထာဝရဖရားလို့ပြောလာတချို့ကြတော့တချို့လူတွေတော်တော်များများဖရားဆိုရင်နားလေသဘောပေါက်မှယုံချင်တယ်အဖရားကိုဘလို့နားလေနိုင်မှာလဲကျွန်တော်အုံနောက်နဲ့ဘလို့မှနားမလည်နိုင်ဘူးဘာကြောင့်ဆိုတော့ကျွန်တော်တို့မှာအဆရှိတယ်ကျွန်တော်မှာအဆုံးရှိတယ်ဖရားမှာအဆမရှိဘူးဖရားမှာအဆုံးမရှိဘူးကျွန်တော်တို့ရဲ့အဆကကျွန်တော်တို့ရဲ့မိခင်ဝန်မှာပြည့်တည်တည်တဲ့အချိန်မှာစတယ်ဘဝကပြီးတော့မှတည်သွားတဲ့နေ့ဟာဘဝအဆုံးပဲကျွန်တော်တို့ဘဝရဲ့အမေညီကိုမောင်မတော်ထာဝရဖရားမှာအစမရှိသလိုအဆုံးမရှိတဲ့အတွက်ကြောင့်ထာဝရဆိုတာကိုကျွန်တော်တို့ဘယ်လိုနားလည်နိုင်ပါလဲ။ဘာလို့ဒီလားနောက်တစ်ခုထပ်ပြောမယ်။လူကအစဆုံးရှိတဲ့အတွက်လူကအချိန်တည်းမှာအချိန်ဆိုတဲ့အကန့်တတ်တည်းမှာနေရတော့သူတွေဖြစ်တယ်။ဖရားကြတော့အချိန်ကိုဖန်ဆင်းတာ။လူကြတော့အချိန်အကန့်တတ်တည်းမှာလူကနေရတာဖရားကြတော့အဲ့ဒီအချိန်ကြီးကိုဖန်ဆင်းတာ။ဆိုတော့အဲ့ဒီဖရားကိုဘယ်လိုနည်းနဲ့မှအုံနောက်နဲ့မသိနိုင်ဘူး။နားမလည်နိုင်ဘူးဒီအုံနောက်နဲ့ဒါဆိုခမရတော့ဘယ်လိုသိလဲလို့မေကုံမင်းကျွန်တော်ဖြေမယ်ညီကုံမောင်တို့ဘုရားအုံနောက်နဲ့မသိနိုင်ပေမဲ့ဘုရားကသူ့နဲ့အဆက်အသွယ်ပြုလို့ရအောင်ဝိညာဉ်ထည့်လိုက်တယ်လူထဲမှာဝိညာဉ်ထည့်လိုက်တယ်တဘာဝဒါတချို့လူတွေကတဏှာဖို့သိကောင်းတာလူကမြောက်ကနေဖန်ဆင်းမြောက်ကနေဖြစ်လာတယ်ဘာညာရှောက်ပြောကြတယ်ဒါပေမဲ့ခလုတ်တိုက်လို့တိုက်ရင်ကြောက်ညွန့်လိုက်စိုးရင်လိုက်တုံလှုပ်လိုက်အဲ့လားအန်တာတာဘုရားကိုပဲတန်တာတယ်ကျွန်တော်တို့မြန်မာပြည်လေရင်မော့ဗျာစီးတဲ့ချိန်တော့တစ်ခေါက်မိုးရတီမှာဝုန်းဆိုလေရင်ကပြုတ်ကြတော့အားလုံးអော်တာဖះတဲ့ဘယ်သူမှမြောက်လို့ထားမအောင်ဘာဆိုအတွင်းထဲမှာဝิญဉ်ရှိတဲ့အခါမှာဘယ်ကလာလဲဆိုတာကိုဘယ်ကလာလဲဆိုတေရရှင်မှာပေါ်လာတယ်ဖះဆိုအားလုံးអော်တာနော်သူ့ဘာသာမွတ်စလင်ဖြစ်ဖြစ်မယ်ဟိန္ဒူဖြစ်ဖြစ်မယ်ဗုဒ္ဓဘာသာဖြစ်ဖြစ်မယ်ခရစ်ယာန်ဖြစ်ဖြစ်မယ်ဒါပေမဲ့អော်လိုက်တာတော့အကုန်လုံးကဖះဘယ်ကနေထွက်လာလဲအထဲကနေဒါလူကနေနေမယ်အတွင်းထဲကမနေဘူးဆိုတာဒါမတိစိတ်ထဲမှာဖះဘာလို့လဲဖះဆရာဖြစ်တာဟုတ်လူကဖះဆရာဖြစ်တာအဲ့တော့ပုံရတိတာသွားတာလူကိုဖန်ဆင်းထားတယ်ဆိုတာဘယ်ကနေမြေပုတ်ကနေဖန်ဆင်းတယ်တဲ့ဒါပေမဲ့ဇီဝအတက်ကိုတော့ဖះမှုတ်သွင်းပေးတယ်တဲ့ဇီဝအတက်ဆိုအဲ့ဒါဝိညာဉ်ကိုပြောတာသူနဲ့ဆက်သွယ်ပြုလို့ရတာဝိညာဉ်ဝိဆိုတဲ့အထုတဲ့ညင်ဆိုတဲ့တိချင်းတဲ့အထုတိချင်းလူမှာပဲရှိတယ်ဖះလူဖန်ဆင်းခြင်းကိုမယုံတဲ့အဖွဲ့တွေကျွန်တော်တို့တနာတယ်ဘာလို့ဆိုတော့ညံနေလို့ကျွန်တော်တို့ညံတော့မရှိပါဘူးတဲ့လောက်ကြီးပညာလည်းတလောက်ကြီးလည်းမတက်ခဲ့ပါဘူး။ဒါမဲ့ဖះသခင်ကျေးဇူးတော်ကြောင့်နားလည်ရတဲ့အခွင့်ဖះကိုတင်တော့အကုန်သိရတဲ့အခွင့်ရှိတာပေါ့ဗျာ။ဖះကိုမသိရင်တော့ဘလောက်ပဲခမရပညာပဲတတ်တဟောအာကာသမိုးကောင်းကင်ပေါ်မှာတတ်တဲ့ပညာရှိပါစေ။ခမရငါတုံးကြီးပဲ။ဘာလို့ဆိုခမရလည်းတကယ်သိပ္ပံပညာရှင်တွေထဲမှာအိန္ဒိယလူမျိုးတွေအများကြီးပါလာပဲ။ခမရဟောလိဝုဒ်မှာဒီမင်းသားမင်းသမီးတွေအဲဒီပြီးရင်အဲ့ဒီဟောလိဝုဒ်ရဲ့တကယ်ချမ်းသာတဲ့နေရာတွေမှာနေကြတာဒီအိန္ဒိယတွေ။ဒါမဲ့သူတို့ဘာကိုကွယ်တယ်နဲ့ကြွက်တယ်မွေလေအချိန်တိုင်းအုံတိခွဲရောမွေလေးကိုဟိုမှာနှုတ်သွားတိုက်နေတာအချစ်စတဲ့ချင်းအဲ့ဒါတကယ်ပညာရှိကြီးလေမသူတို့ဘာကိုကွယ်နေမွေကျွတ်ဖန်ဆင်းခံရတဲ့ကိုကွယ်နေတယ်ညီကောင်မောင်တို့အများကြီးသူများကိုကွယ်ချင်ချင်စော်ကားလာမို့အိန္ဒိယမှာဖျားပေါင်း2000ကျော်တယ်ဖျားပေါင်း2000ကျော်တယ်ဘာလို့လဲဘာလို့လဲအထဲမှာလုံနေတာဖျားဆိုတာတည်တဲ့ခါမှာဟိုဟာလေးလေးဖျားလာဒီဟာလေးလေးဖျားလာဟိုဟာလေးလေးဖျားလာဖန်ဆင်းခံနေအလုံးဖျားလိုက်လုံးတယ်ဒါပေမဲ့ဖန်ဆင်းခြင်းရှိတယ်အဲ့တော့ကျွန်တော်ကတီးခွင်းရတာဘလို့တီးခွင့်ရတာလဲဒါလည်းပြောမှာခင်ဗျားတို့ကလည်းခင်ဗျားတို့ပဲတီးခွင့်ရလားမဟုတ်ဘူးဒါကိုရှင်းပြချင်တယ်ဒီနေ့ညီကောင်မောင်တော်ဒါပဲတီးတယ်လို့လည်းမတီးတဲ့အဖွဲလည်းရှိတယ်ဟာလေလုယာဟာလေလုယာအော်ရဘာမတီးတဲ့အဖွဲတွေအများကြီးဟာလေလုယာအော်ရငရဲသွားမယ့်အဖွဲအများကြီးညီကောင်မောင်တော်စော်ခါတာမဟုတ်စော်ခါတာမဟုတ်မတီးတဲ့သူတွေအများကြီးအတွင်းထဲကနေမတီးဘူးညီကောင်မောင်တော်စားတမင်းစားပြီးတော့စားပြီးတယ်ဆိုတော့တက်တေရအထင်းမှာရှိတယ်လို့ပဲဖယောင်းရရင်တက်တေရှိတယ်အုံနောက်နေပဲခင်ဗျာအိမ်ရောက်မှာပေါ့လေဆိုတဲ့ကောင်မရောက်ဘူးညီကောင်မောင်အထင်းမှာတက်တေရှိရတယ်အတွင်းတက်တေသူများပြောလို့တည်တာမဟုတ်နှိရှင်းခံလို့အဲ့ဒီဆရာကနေပြောယနေ့ပင်တင့်ရဲ့နာမည်စင်းဟာနော်ခင်ဗျာလူပေါ်လို့မရောက်ဒီကိစ္စအတွင်းထဲမှာတက်တယ်ဖျားပေးတာနော်ဖန်ဆင်းခြင်းကိုကျွန်တော်ပို့ပြီးတော့နားလေသွားတာကျွန်တော်အမေစင်းုံတက်တဲ့ချိန်မှာ
ကျော်လည်းတွားပြော့အမေကိုတွားဆောင်ပေးရင်းနဲ့ဗျာဟိုစာဥဖတ်ဒီစာဥဖတ်ရင်းနဲ့တဘောပေါက်သွားတာဒီကတော့ science ကိုလည်းအရင်ကျေးဇူးတင်တယ်ဒီ science ကြောင့်လည်းပဲဖရာအသက်ရှင်ကြောင်းကဖရာဖန်ဆင်းခြင်းပို့ဖို့ပေါ်လွင်လာတာသူတို့ကြတာမယုံကြတာသူတို့ဖော်ထုတ်နေအားလေအားလုံးဖရာရှိခြင်းကိုပဲမိမောင်းထိုးပြန်တာဘာပြလဲဆိုတော့လူကနေမကောင်းရင်ဘာတွေစစ်လဲခန္ဓာကိုယ်ထဲမှာသွေးစစ်တယ်စီးစစ်တယ်တလိပ်စစ်တယ်နော်ဘာလို့စစ်တာလဲအဲ့ဒါလေအားလုံးဘာလို့စစ်တာခန္ဓာကိုယ်ထဲမှာဘာတွေယော့သွားလဲတန်တက်ဘယ်လောက်ယော့သွားလဲ iron sodium အငန်တက်ဘယ်လောက်ယော့သွားလဲ calcium ဘယ်လောက်ယော့သွားလဲအဲ့ဒီ CM နေ CM နေအားလုံးကဘယ်လူထဲမှာရှိတဲ့ CM နေအားလုံးဘယ်ထဲမှာရှိလဲမြေကြီးထဲမှာ sodium ရှိလားရှိ calcium ရှိလားရှိတယ်ဓာတ်တွေအားလုံးမြေကြီးမှာရှိတဲ့ဓာတ်တွေအားလုံးဘယ်ထဲမှာရှိလဲလူထဲမှာရှိတယ်လူထဲမှာရှိတဲ့ဓာတ်မြေကြီးထဲမှာရှိတဲ့ဓာတ်တတ်တယ်ပဲအောင်ကြည့်ပြီးတော့မှ85ရာခိုင်နှုန်းဒီခန္ဓာကိုယ်ကြီးရေလိုတယ်တဲ့။အဲ့ဒါကျွန်တော်စပ်ဖတ်တော့အအောင်ကြိုင်နှုန်းမြေကြီးကဘာလို့လဲ။ရေမလောက်ရင်ဘာဖြစ်လဲကွ။အဲ့ဒီမြေကြီးက6တော့ဘာဖြစ်လဲ။ဟမ်ကွဲအပ်တယ်လူကရေမလောက်နှစ်ခါအစကွဲတယ်။ဟမ်ဟိုကွဲဒီကွဲကွဲတယ်။နော်နော်ဆိုဘာဖြစ်လဲဆို။ဝေါဒါတော့ကျွန်တော်ဒီလောက်ကလေးပဲသိတယ်တော့ညီကောင်မတော်ကျွန်တော်ဘာမှမသိဘူး။ပေါ်ရလေလာလေလာတဲ့ခါမှာဖန်ဆင်းရှင်ရှိတယ်ဆိုတာဘယ်လိုမှမငင်းနိုင်ဘူးဖန်ဆင်းရှင်ရှိတယ်ဆိုတာဘယ်လိုမှကိုမငင်းနိုင်တာသူ့ဖတ်တာအလိုလောက်ဖြစ်နေတာမဟုတ်ဘူးညီကိုမောင်တို့မတို့ရေမဟုတ်ဘူးစနစ်သိကြတာပဲဆရာဝန်တွေဆိုရင်ဘာပြောလဲသိလားကျွန်တော်ရဲ့သမီးလေးတွေလို့သားလေးတွေလို့ရှိတဲ့အချိန်မှာဆရာဝန်တွေအများကြီးပဲခုကျောင်းနောက်လည်းလိုက်တယ်အခုနောက်ကျွန်တော်ဘေးနားမှာအများနဲ့ရှိတယ်ဒေါက်တာအဲအဲဆိုတာကျွန်တော်သမီးလို့ပဲတော်တယ်သူကမော်လမြိုင်စေယုံကြီးမှာသူကအခုဆရာဝန်မကြီးဖြစ်တယ်ကျွန်တော်တရားဟောပွဲရှိရင်သူကအဲ့ဒီစေယုံပြစ်ထားပြီးတော့ကျွန်တော်လည်းလိုက်တယ်အဲ့ဒါမထူးတော့ဘူးအဲ့ဒီစေယုံမှာစေယုံမလုတော့နဲ့စေယုံမှာဆရာဝန်ကြီးမလုတော့နဲ့ရန်ကုန်မှာလာပြောင်းလာလိုက်တော့ပြီးတော့ဆရာနာမှာနေပြီးတော့မှဆရာရဲ့ personal ဒေါက်တာသာလုတ်လိုက်တော့ဆိုတော့ဟုတ်ပြီဆိုပြီးထွက်လာတယ်အခုရန်ကုန်မှာရှိတယ်ဆိုတော့သူကဘာပြောပြလဲဆိုတော့ဆရာအေးကျွန်တော်တနေ့တနေ့စကားပြောနေသူမျိုးသားလေးကိုလည်းသူကမှုတော်ဆောင်စီချင်တော့ဆရာနဲ့လာပြီးဆက်ကပ်ပြီးခိုင်းတာပေါ့နော်။ဒါနဲ့ဆရာရဲ့တဲ့။အဲ့အဲ့တို့လေးတဲ့။ဆရာနဲ့တွေ့ရတဲ့တိတ်ဝမ်းမြောက်တယ်။ဘာဖြစ်လို့လဲလို့အဲ့အဲ့လို့။ဆရာရဲ့တကယ်တမ်းညတော့လေကျမတို့ကစမ်းတနေတာတဲ့ဆရာဝန်ကြီးအလုပ်ကစမ်းတနေရတာတဲ့။ဟိုစေးလေးတိုက်လိုက်။မကောင်းပြန်လာနောက်စေးတစ်မျိုးပြန်တိုက်။စမ်းနေတာတဲ့ကျမတို့ကဟိုစမ်းဒီစမ်းလုပ်နေတာတကယ်တမ်းညတော့တေးရှင်ဖြစ်လာရင်တဲ့။ဖရားပဲနော်ဆရာတဲ့။ကျမတို့အတက်တာမှာဆရာနှုတ်ကပတ်တော်တာမရရင်တကယ်တမ်းကျတော့အာမခံချက်မရှိဘူးတဲ့စေဝါတွေကအစအခုကမယုံတော့ဘူးခင်ဗျာကျွန်တော်မပြောဘူးဘာမပြောဘူးကြော်ဘာမပြောစေဝါတွေအစမယုံရဘူးညီကောင်မောင်တို့စေအတုတွေအများကြီး